ရော်လီမြစ်နောက်ဖက်ကံခေဦးမြို့နယ်တွေကခြေရွာတွေကိုစစ်ကောင်စီကအင်အား100လောက်နဲ့နေ့စဉ်စီးနှင်းမိရှို့နေတာဒီကနေ့ဆိုရင်9ရက်ထိရှိပါပြီ။တပတ်နီးပါးအတွင်းမှာခြေရွာ4ရွာထိမိရှို့ခံထားရပါတယ်။စစ်ကောင်စီတပ်ရဲ့စစ်ကြောင်းတွေမထွက်သေးတာကြောင့်ဒေသခံတွေဟာရွာထဲဝင်ပြီးတော့မီးမငြိမ်းရဲကြပါဘူး။ကိုယ့်ရဲ့ကိုယ့်ရွာမီးလောင်နေတာကိုအဝေးကနေပဲထိုင်ကြည့်နေရရှာပါတယ်။ဒေသခံတော်လှန်ရေးအဖွဲ့တွေ PDF တပ်ရဲ့အနေနဲ့လည်းတိုက်ပွဲတွေနေ့စဉ်ဖြစ်နေပြီးတော့ရုံးပင်၊ကပွက်၊ကုတ်တက်၊တင်ပေါင်းရှိတော်ကြီးကြည်ပြုံစားတဲ့6ရွာကဒေသခံ3500ကျော်ဟာတောတောင်တွေထဲမှာထွက်ပြေးတင်းရှောင်နေကြရတာဖြစ်ပါတယ်။ခုတွေ့မြင်နေရတာကတော့စစ်ကောင်စီတပ်ရန်ကြောင့်ထွက်ပြေးနေရတဲ့ဒေသခံတွေပါ။လဲပေါ်မှာမိုးကတစ်ချက်အုပ်ပြီးတောထဲမှာဖြစ်တယ်လို့နေထိုင်ကြရတာ၄ရက်ထိရှိလာပြီလို့အသက်85နှစ်ရှိပြီဖြစ်တဲ့ဆွေးရှောင်ဖော်အတူကပြောပါတယ်။ခေါ်လိုက်တော့မှမီးလေးကနွားတွေမချင်းနဲ့တော့ပြစ်ထားခဲ့တော့ဆိုပြီးလူလာလာတော့ဆိုပြီးပြေးလာတာ။အော်ရှိတယ်လို့လေပေါ့အခုဒါနပြုတဲ့ဟင်းရဟင်းကြီးလေးနဲ့ကနေမနဲ့စားလိုက်တယ်။ဘာမှမမပါတော့တာငါမြည်ရဲ့။အဲ့ကြတော့ဒီလိုစားရတာပါ။မိရှို့တာတော့ကြားတယ်လေ။ရွာမိရှို့တယ်ဒုံခင်းအင်းကြီးလောင်သွားမိလောင်သွားလူမသေးသေးရင်ပြီးတာပဲ။ဒါပဲအောင့်မိထားတာဘာမှအောင့်မိတော့ဒရုံဘောက်ကနေရိုက်ကူးထားတဲ့ပုံတွေရတော့စစ်သားတွေမူးဝင်ရှို့ခဲ့တဲ့သူတို့ကပွက်ရွာဟာတရွာလုံးမိလောင်ပြကြနေပါပြီ။ဒုတိယကမ္ဘာစစ်ကာလတုန်းကအေယော်ရီမြစ်တိုင်းဆုံဆင်းလာတဲ့ဖက်ဆစ်ဂျပန်တပ်တွေနဲ့ဂျုံတွေ့ခဲ့ရတာတောင်အခုလောက်ထိမစိုးရခဲ့ဘူးလို့အဖွားကပြောပါတယ်။မကြီးတော့ငငယ်တော့ကဂျပန်ခစ်တုန်းကတော့ဒီလိုမဟုတ်ဘူးပေါ့။ငါသားရဲ့ပုံတော့ပုံရတော့ပေါ့နော်။ပုံရလို့တွေ့ရတဲ့ခါကျတော့ဘယ်လိုခေါ်မလို့ခင်ဗျားလာလိုက်ခဲ့အောင်။ညချောင်းမှာဆိုတော့တပိကျိတ်ဆိုတာရှိတယ်လေထက်နာမှာကပွက်ကဲအထက်မှာစပယ်ကြီးမှာချောခေါ်တယ်လင်းနဲ့လော်ပိုးရတာဂျပန်ခက်ကလင်းနဲ့လော်ပိုးရတဲ့ခါကျတော့အဲ့ဒီသူတို့စပယ်ကြီးစခန်းလည်းရောက်တော့မိကြီးတို့ပြန်ရတော့ဆိုပြီးဒီလိုပြန်တော့တာဘာမှမလုပ်ခဲ့ဘူးခလေးဘယ်နှစ်ယောက်ရှိရောခလေးနှစ်ကောင်ရှိရနှစ်ကောင်မဟုတ်ဘူးမိကြီးနှစ်ယောက်နှစ်ယောက်ပြောဩအဲ့ဒီလိုပဲပြောခဲ့ရတယ်ဒီပြင်ဘာမှမပြောခဲ့ရတော့ပြည်ရလွာရတဲ့ဒေသခံတွေထဲမှာတက်ကြီးရွယ်အိုတွေအပြင်တင်းနုသားနုကိုဝန်တွေတွေကလေးမိခင်တွေလည်းပါပါတယ်။ကရက်ရွာကအမျိုးသမီးဟာစစ်သားတွေရန်ကြောက်ထွက်ပြေးလာရင်ဤဆက်ရကျေးရွာမှာကလေးမွေးခဲ့ရပါတယ်။စစ်ကြောင်းကထမှန်လိုက်လာတာကြောင့်တက်သားရွယ်ကလေးငယ်ကိုပွတ်ချီကတောတောင်ထဲကိုထမှန်ထွက်ပြေးခဲ့ရပြန်ပါတယ်။အဲ့ဒါရေလွာရင်တော့မွေးရတာ။ဟွာလာခုနှစ်ရက်နေရထွက်လာပြီးတော့ဆေးရက်နေမနဲ့ကျမမူရတရွာရှိမှမူရတရွာကိုပိုင်းလာပြီးတရွာကျမမူရအခုမွေးပြီးတော့တခါဖက်ပြရအခုချိန်ဒီလဲမကတ်ရသေးဘူးဘယ်စီတိဆက်ပြရမစွာမသိဘူးဒီစကောင်စီတက်ဟာမေလ9ရက်နေ့ကလေးကအေယော်ဒီမြစ်ပကန်းမန္တလေးတိုင်းတွေကရွှေချင်းရွာကိုမီးတင်ရွှေ့ခဲ့ပြီးတော့ခင်ဦးမြို့နယ်တဲကိုရေလန်းကတဆင့်ဝင်လာတာဖြစ်ပါတယ်အင်ဂျီ300ကျော်ရှိတဲ့ကပွက်ရွာကိုပထမဆုံးရွာလုံးကျွတ်မိရှုခဲ့ပြီးတဲ့နောက်တရွာပြီးတရွာဇက်တိုက်မိရှုနေခဲ့တာဖြစ်ပါတယ်။သူကျင်းရတဲ့လားလေကျွန်တော်တို့ပြေတော့တာပဲဗျာ။ဘဝရွာကိုစားချုပ်ပြီးတော့ကျွန်တော်တို့ပုံတက်ကိုပုံတက်တန်းနေပြီးတော့ကျွန်တော်တို့ရွာကိုရောက်လာတာလေ။ဟုတ်တယ်ဗျာကျွန်တော်တို့ပြေတော့တာပဲဒီလူရဲ့အဲ့ဒါမင်းရဲ့လေကုန်ခတ်ပြေးရတော့ဟုတ်တယ်ဗျာပြေးရဒုက္ခရောက်တာတဲ့နွားလာလည်းမရှိဘူးဗျာရေရလည်းရှားပါတဲ့တေဆိုတော့နွားရိုက်တိုက်ပြီးအားလို့မရှိကြဘူး။တော်တော်လေးတော့ကျွန်တော်နေလို့မရတော့ဘူးကျွန်တော်တို့အဲဒါဆိုတော့တော်ရီရောနင်းချာကျွန်တော်တို့ဒလန်ကောင်းကောင်းပါပါကျွန်တော်တို့ရွာဒလန်ဒီမှာအဲ့မှာသူရှိရရှိပြီးလှုပ်ပြီးအဲ့ကောင်ကြီးကလက်တွေအင်းနေရတဲ့အနေထားရောက်နေတာဆိုအဲကျွန်တော်တို့အဲ့အကောင်ကောင်းပါတယ်အကောင်ကောင်းရောက်ပိုင်းနေနေကြတော့ကျွန်တော်တို့အကောင်ကောင်းရောက်ခမအရင်ကျွန်တော်တို့အရင်တို့ပြောမှာဗျာမပြင်းမကျင်းကျွန်တော်တို့ကဒါလည်းပြည့်ဆက်ပြီးရဆိုတော့ပြီးအောင်တော့ကျွန်တော်တို့ကတိုက်သွားမှာပေါ့ဗျာကျွန်တော်တို့လည်းနောက်ပိုင်းကနေလုပ်နေတော့လုပ်ပါမှာပေါ့တိုးတောင်နေတဲ့ဘာမကြံစစ်ကြောင်းထိုးနေတဲ့စကောင်စီတက်နေပြည်သူ့ကာကွယ်ရေးတပ်တွေနေ့စဉ်တိုက်ပွဲတွေဖြစ်နေသလိုနှစ်ဖက်အကြဆုံးတွေလည်းရှိတယ်လို့သိရပါဗျ။မနေ့ကတော့စစ်သားအင်အားတဝက်ခန့်ဟာမြစ်ကူပြီးမန္တလေးတိုင်းဘက်ပြန်ဆုတ်သွားပေမဲ့ကြံကြတဲ့စစ်သားအင်အားတရာကတော့ခင်ဦးမြို့နယ်ရုံးစုကြီးရွာမှာပဲတက်ဆွဲထားလို့ဒေသခံတွေကတော့တိုးတောင်နေတဲ့မှာပဲဆက်လက်ပုံအောင်နေရဆဲဖြစ်ပါတယ်ခင်ဗျာ။